လုပ်ငန်းတာဝန်တွေပြန်လည်လက်ပတ်နိုင်ဖို့အတွက်14ရက်အတွင်းပိုမတွေ့ရှိတဲ့ရန်ကုန်တိုင်းအတွင်းကမြို့နယ်တွေကို stay at home အစီအစဉ်ကနေဖြေလျှော့ပေးဖို့တင်ပြထားတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာထွန်းမြင့်ကပြောဆိုပါတယ်။ရန်ကုန်တောင်ပိုင်းခရိုင်အတွင်းမှာပါဝင်တဲ့ရက်ကြီးအုပ်စု300ကျော်ကို stay at home အစီအစဉ်ကနေဖြေလျှော့ပေးဖို့ကိုစီစဉ်နေတာဖြစ်တယ်လို့ဆိုပါတယ်။ရန်ကုန်မှာရောဂါပိုးကူးစက်ခံထားရတဲ့သူ4000ကျော်ဝန်းကျင်ပဲကျန်ရှိနေပြီးပိုးသွေးမှုနှုတ်ကလည်းကျဆင်းလာတဲ့အတွက်ကြောင့်ကိုဗစ်စင်တာတချို့ကလည်းပိတ်သိမ်းဖို့ပြင်ဆင်ထားတယ်လို့ပြောဆိုပါရတယ်။လက်ရှိမှာတော့ရန်ကုန်တိုင်းအတွင်းကကိုကိုကျွန်းမြို့နယ်ကလွယ်ပြီးကျန်တဲ့မြို့နယ်တွေအားလုံးကို stay at home တက်မှတ်ထားပါရခင်ဗျာ။တိုင်းဒေသကြီးအစိုးရအဖွဲ့ရောကျွန်တော်တို့ရဲ့ပကူမာရောစဉ်းစားနေတာရှိတာကတော့ပိုးမတွေ့ရှိတဲ့14ရက်အတွင်းပိုးမတွေ့ရှိတဲ့ရက်ွက်တွေကြီးပါလိမ့်ကိုကျွန်တော်တို့ကဒီဥစ္စာကို stay at home အစီအစဉ်ကနေဖြေလျှော့ပေးလိုက်ကျေချော့ပေးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ normal အလုပ်တွေလည်းပဲပြန်လည်လုပ်ပိုင်နိုင်မယ်ဒါလည်းပဲမှန်ပါတယ်ဖြေလျှော့တဲ့နေရာမှာတော့ကျွန်တော်တို့ဟိုပိတ်တာဆို့တာနော်ဟိုခက်ခဲတယ် downtown area တွေဆိုကျွန်တော်ဒါတွေဆိုလို့ရှိရင်တော့ဖြေလျှော့ဖို့ခက်ပါတယ်ဟိုကျွန်တော်တို့ရန်ကုန်ဆိုလို့ရှိရင်တောင်ပိုင်းခရိုင်ရှိတယ်တောင်ပိုင်းခရိုင်မှာဒါဟိုကြီးလက်ဒေသတွေများတယ်နော်များတယ်ဆိုကြီးပါတွေများတယ်ကြီးရအုပ်စုတစ်ခုဆိုလို့ရှိရင်လည်းအကြီးပါပဲနော်ဟိုဒီအကြီးထဲမှာတရွာဖြစ်လိုက်လို့တအုပ်စုလုံးလော်ဒေါင်းလောက်ရတယ်ဒီအခြေအနေတွေကလည်းမဖြစ်သင့်ပါဘူးနောက်တစ်ခါကျွန်တော်တို့ကတအုပ်စုထဲမှာတွေ့ပြီးတော့တမြို့နယ်လုံးကျွန်တော်တို့လော်ဒေါင်းလောက်ရတယ်ဆိုတော့ဒါလည်းပဲကျန်တဲ့ရွာတွေအတွက်မသင့်တော့ပါဘူးဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်က14ရက်အတွင်းလည်းပဲ case ကမရှိဘူးဒါကကျွန်တော်တို့ကသုံးသပ်ပြီးတင်ပြထားပါတယ်ဖြေလျှော့ဖို့သင့်ပါတယ်လို့လည်းပဲကျွန်တော်အားလုံးဆိုရင်ရက်ွက်နဲ့ကြီးရ325ခုဒါကျွန်တော်ဘဟုတင်ပြထားပါတယ်ဒါကတော့ဖြေလျှော့ဖို့သင့်ပါတယ်အထူးသဖြင့်တော့တောင်ပိုင်းခရိုင်ကပါပါတယ်